Okay, cenderung melalui wenji ya. Orang biasa, karena kau ye dudia show tuh itu kau yang apa cerita melalui kiri tu lajang, ke lajang lah. Macam ni cek kalai deh cima melalui ma pari tu jadual le. Kau mien ni ada mohon ni uji lepa. Tuah kau yang macam jual awak kat dua awak ni, macam jual sura ayah, lene santai jilu ya awak le. Melalui mai tabi, macam mau lene pergi ba. Biar melalui melihat dah, bebek kuat cuci ba. Lalu ni ayah sami balik me, ada agam macam jual awak me. Macam jual ha, liru leka oksigen utai ayat itu yang tumbuh balik. Biro, tu mah, yang aku ayuh kan, agam ne, agam jauh ne pergi tawal. Melalui mat kuku kan kami rane, macam kat eh jual dari ha, lalu balik. Di jual dari ha. Kan aku mah ni mian tu cut dari wa, mian tau mian kan lagi tu, mung liat apa yang aku cut dari. Okay, nak tu sesat dua ya, ni lalu ni weh macam ni, alin ni weh macam ya malah. Dah jauh mung ni macam ni, bapa mati dek pokok macam ni ya lah. Ya weh tu liat, ni lalu ni aku, lalu liat ni terlalu dek timat ni. Alin aku ni macam ni ni aga alin ni ya, ya weh tu liat timah bi, jauh mian lah bi ni lalu ni aku weh macam ni. แกข้างอันนี้เนี่ยมองนี่เลยเดี๋ยวมีผู้ไล่บอลค่ะอ๋อคุ้มมาเป็นเล่นเชียร์เชียร์ตัวเราเลยอันนี้เนี่ยมีอะไรไหมอันนี้ฮะจะนอนรูมีจีดัวผู้พี่อันนี้สุดตัวไปไอ้หลอดเล่นหัวสุดเดียวสุดยังยันลงเนี่ยก็แม่ไม่รู้หัวเล่นพี่ผู้ดูไปแต่พี่แม่ไม่รู้หัวเล่นพี่ผู้สุดยังอันนี้ก็ตั้งยังเองหัวเล่นพี่ผู้เหมือนกันตั้งยังเองสุดแล้วยันลงเนี่ยมาชีเดียไม่กุลีบ้าตัวก็อันนี้เอาเล่นพี่เนี่ยมาพบบ้าอ่ะเปล่าเล่นพี่
အလင်းကနောက်ကအလင်းလက်ခံတဲ့နေရာကိုကျသွားပြီးသွေးကြောတွေရဲ့အနေအောင်ကိုတွေ့မြင်ရတာဖြစ်ပါတယ်အလင်းအယမ်းများရင်ဘယ်လိုလုပ်ရလဲဆိုရင်အယမ်းသေးငယ်တဲ့မျက်ဝန်းကျော်သားလေးတွေရှိပါတယ်ကျွန်တော်တို့မြင်ရတဲ့အယောင်ရှိတဲ့နေရာတွေဖြစ်ပါတယ်မျက်ဝန်းကျော်သားတွေဟာပြေရော့ပေးရပါတယ်အဲ့ဒီခါတငယ်အင်းကကျဉ်သွားပြီးအလင်းအယမ်းများတာကိုထိ ंछ ုပ်ပါတယ်အလင်းနည်းနေတယ်ဆိုရင်မျက်ဝန်းကျော်သားတွေကကြုံပြီးတငယ်အင်းကိုကျဲစေပါတယ်အဲ့ဒီကနေဆက်ဝင်သွားမယ်ဆိုရင်တော့ဆေးပြားတရားအရွယ်သာရှိတဲ့မှန်ဘလူးစီကိုရောက်ပါပြီနှာခေါင်းတွေနားတွေလိုပဲမှန်ဘလူးကလည်းအသက်နဲ့လိုက်ပြီးတဖြည်းဖြည်းအရွယ်ကြီးလာပါတယ်။ကင်မရာတွေလိုပဲသူကအလင်းကိုစုပေးပါတယ်။အဲ့လိုစုမှမျက်လုံးရဲ့မြင်နွားဘဝကိုအလင်းကစုပြီးကြာလာမှာပါ။တကယ်လို့ခမရကအဝေးမုံတယောက်ဆိုရင်အလင်းစုပေးတဲ့နေရာကမြင်နွားရဲ့ရှေ့ကိုနည်းနည်းရောက်နေတာကြောင့်ဖြစ်ပါတယ်။မျက်လုံးကနည်းနည်းရှည်နေတဲ့ပုံစံဖြစ်နေသလိုပေါ့။တကယ်လို့ခမရကအနီးမုံတယောက်ဆိုရင်အလင်းစုပေးတဲ့နေရာမြင်နွားရဲ့အလွန်ကိုရောက်နေလို့ပါ။မျက်လုံးကနည်းနည်းတူသွားသလိုပေါ့အဲ့ဒါအတွက်စိတ်မပူပါနဲ့မျက်မှန်တက်လိုက်ရင်အဆင်ပြေသွားပါလိမ့်မယ်ကဲဆက်သွားကြည့်လိုက်ရင်အခန်းလေးနဲ့တောင်တူနေသေးတယ်ကောင်းပြီခမရရဲ့မျက်လုံးကိုမှန်ထဲမှာကြည့်ရင်၆ပုံတစ်ပုံပဲမြင်ရလိမ့်မယ်ကျန်တဲ့အပိုင်းတွေကခေါင်းငွေထဲမှာဝင်နေလို့ပါမျက်လုံးဟာပိန်ပေါင်ပေါ်လုံးရွယ်လောက်ရှိပါတယ်အဲ့လိုအလုံးသေးသေးလေးထဲမှာအလုံးလုံးနေတဲ့အပိုင်းတွေဟာနှစ်တန်းလောက်ရှိပါတယ်ကြည့်လိုက်ပါဦးအရာဝတ္ထုတွေကဘယ်ဘက်ကိုညွှတ်နေလဲ။ဟော၊ညာဘက်ကိုညွှတ်သွားပြန်ပြီ။ကျွန်တော်တို့မျက်လုံးတွေကတစ်ခုခုကိုရှာမယ်ဆိုရင်မျက်လုံးကလဲပြီးလိုက်ကြည့်ရပါတယ်။အဲ့လိုလဲနိုင်ဖို့အတွက်အလုံးလုံးပေးတဲ့မျက်လုံးကြော်သားလေး၆ခုကိုခင်ဗျားကျေးဇူးတင်တင်ပါတယ်။သူတို့ကစီးချက်ချက်ချက်ကျုံလိုက်ဆက်လိုက်လုပ်ပေးတာမို့လို့မျက်လုံးကကျွန်တော်တို့လူချင်းတဲ့အနေထားထိရောက်စေပါတယ်။အပေါ်အောက်ဘယ်ညာတစ်ပတ်လုံးပေါ့။ကဲ၊ကျွန်တော်တို့အလင်းထုတ်လွှတ်မှုနောက်ကိုတစ်ခေါက်လိုက်ကြည့်အောင်။အနီအောင်ဖမ်းသီးကိုအပြာရောင်စပွဲပေါ်မှာတင်ထားတယ်။ပေါ်ကဝါရောင်မီးလုံးလေးထွန်းထားတယ်။အဲ့ဒီပုံရိပ်ကမျက်လုံးထဲမှာဆိုရင်အခုလိုပဲဇောက်ထုတ်ပေါ်ပါလေ။မျက်လုံးမှန်ဘလူးကအလင်းကိုရိုင်းပစ်လိုက်လို့ဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီပုံရိပ်ကိုခမရရဲ့မြင်လောက်ပေါ်မှာမြင်ရမှာမဟုတ်ပါဘူး။ဘာလို့လဲဆိုတော့မျက်လုံးကပရိုဂျက်တာမှမဟုတ်တာ။ဖြစ်စဉ်ကဒီလိုပါ။အလင်းကမျက်လုံးနောက်ဖက်မြင်လောက်ရဲ့အစိပ်ပိုင်းတွေကိုသွားထိပါတယ်။အဲ့ဒီမှာအာရုံကြောတွေနဲ့အထူးအာရုံခံအင်္ဂါတွေရှိပါတယ်။သူတို့ကဝင်လာတဲ့အလင်းရောင်ကိုအာရုံကြောလုံးစုံမှုအနေနဲ့ကြောင်းလိုက်ပါတယ်။ပြီးတဲ့နောက်မှာအဲ့ဒီလုံတော်မှုကိုအုံနောက်မှာဘာသာပြန်ရပါတယ်။ကြည့်ငါတို့ဆက်သွားကြမယ်။ဒီမှာအာယုံကအင်္ဂါတွေပါလား။သူတို့ကရောင်းချဲဘာသာပြန်ဆဲဖြစ်တဲ့ကုံဆဲနဲ့ရောင်းမိန်ဘာသာပြန်ဆဲဖြစ်တဲ့ rock ဆဲတွေပဲဖြစ်မှာပါ။ကုံဆဲတွေကရောင်းပေါင်း9000လောက်ကိုခွဲခြားနိုင်စွမ်းရှိပါတယ်။ကုံဆဲတွေမှာအခြေခံအယောင်3ခုပဲရှိပါတယ်။အနီးအပြားအစိမ်းလိုပဲဖြစ်ပါတယ်။အဲ့ဒီအခြေခံ3ယောက်ကိုမှချိုးကြပေါင်းဆက်ပြီးတော့အခြားယောင်တွေကိုသိမြင်နိုင်အောင်ဆောင်ရွက်ပါတယ်။ဥပမာစိမ်းမြာဖြော့မယံဖက်ကူးယောင်ဆိုပြီးခွဲထွက်လာပါတယ်။
ကာလာဘလိုင်းလို့ခေါ်တဲ့အယောင်မြင်ချို့တဲ့သူတွေမှာဆိုရင်၃ယောင်မဆုံးမင်းနဲ့၁ယောင်မပါပဲဖြစ်နေရပါတယ်။ဒါကြောင့်အဲ့လိုလူတွေမှာဆိုရင်မှန်ကန်တိကျတဲ့အယောင်ကိုမမြင်နိုင်ပါဘူး။ဥပမာအစိမ်းအောင်အာရုံကမပါလာဘူးဆိုရင်မြင်ရတဲ့အစိမ်းနဲ့အဝါဟာညူညူယောင်ချက်သွေးယောင်ဖြစ်ပြောင်းသွားမှာပါ။ကဲဒါပြီးရင် rock cell ကိုဆက်လေ့လာလိုက်အောင်သူကတော့အဖြူမဲကိုခွဲခြားပေးပါတယ်မိခိုးရောင်ပေါင်း900လောက်ကိုခွဲခြားသိမြင်နိုင်အောင်ဆောင်ရွက်ပါတယ်ဒီ rocks နဲ့ကုန်းဆဲတွေဟာအမြင်အာရုံကဆဲတွေပါကုန်းကအယောင်ဆုံဆုံလင်းလင်းမြင်ရပေမဲ့ rock ကတော့ဖြူမဲတီးပြီးမှမြင်ရတယ်လို့ပါပဲ rock cell တွေကအမှောင်ထဲမှာတောင်မြင်နိုင်အောင်ဆွတ်ဆောင်ပေးပါတယ်။မျိုးလုံးထဲမှာရှိတဲ့အမြင်အာရုံခံအင်္ဂါတွေဟာအရန်ကိုအာရုံခံအားကောင်းပါတယ်။သူတို့ကအရာဝတ္ထုတွေရှေ့မှာမရှိတော့ဘူးဆိုရင်တောင်ပုံရိပ်ကိုဖန်ထားပေးတော့မှဥပမာမီးလုံးကိုကြည့်လိုက်မယ်ဆိုရင်မီးပိတ်လိုက်တာတောင်မီးလုံးရိပ်ကိုဆက်ပြီးမြင်နေရတာမျိုးကြုံမှုမှာပါ။ဘာလို့လဲဆိုရင်အမြင်အာရုံခံအင်္ဂါတွေကအုံနောက်စီကိုပုံရိပ်နဲ့ပတ်သက်တဲ့သတင်းချက်လက်တွေဆက်ပြီးပေးပို့နေတော့လို့ပါ။ဒီ raw cell နဲ့ကုန်းဆဲတွေဟာအာရုံကြောဆဲလေးတွေကတဆင့်အမြင်အာရုံကြောနဲ့ဆက်သွားပြီးအမြင်နဲ့ပတ်သက်တဲ့သတင်းချက်လက်တွေကိုပို့ပေးပါတယ်။အမြင်အာရုံကြောလမ်းကြောင်းမှာဆိုရင်သွေးကြောတွေလည်းပါပါတယ်မျက်လုံးထဲမှာ blind spot လို့ခေါ်တဲ့မြင်ကွဲလွာဆိုပြီးတစ်ခုရှိပါသေးတယ်ဒီမြင်ကွဲလွာလို့အမည်ပေးထားတဲ့နေရာမှာ process ရောကုန်းဆဲတွေရောမရှိပါဘူးအလင်းဆုံးမှတ်ကအဲ့ဒီနေရာကိုကြောက်ရွံ့နေမယ်ဆိုရင်မမြင်ရတော့ပါဘူးအဲ့ဒါကိုစမ်းသပ်ကြည့်လို့ရပါတယ်ဆာရွက်အဖြူတရွက်ကိုယူပါဘယ်ဘက်မှာအဆက်လေးဆွဲလိုက်ပါညာဘက်မှာအပေါင်းလက္ခဏာဆွဲလိုက်ပါပြီးရင်ညာဘက်မျက်လုံးကိုလက်နဲ့ပိတ်ပြီးရင်အပေါင်းလက္ခဏာကိုစိုက်ကြည့်နေလိုက်ပါအဆက်ကလေးကပျောက်သွားနေမယ်။အဲ့ဒါဟာသင်ရဲ့မျက်ကွယ်တော်အကြောင်းပါ။အဲ့လိုပျောက်မသွားဘူးဆိုရင်ဆာရွက်ကိုနီးလိုက်ဝေးလိုက်လို့ပြီးပျောက်သွားတဲ့အထိရွှေ့ကြည့်ပါ။အဲ့လိုပဲဘဲဘက်မျက်လုံးကိုပိတ်ပြီးလဲဆန်းကြည့်လို့ရပါလေ။ညာဘက်မျက်လုံးနဲ့အဆက်ကိုစိုက်ကြည့်ပါ။အပေါင်းလက္ခဏာလေးပျောက်သွားပါလိမ့်မယ်။ပတ်ဝန်းကျင်ကိုကြည့်ရင်ဘာလို့မကွယ်သွားတာလဲဆိုတော့အုံနောက်ကမမြင်ရတဲ့နေရာတွေကိုသူ့လိုလိုဖြည့်သွားပေးလို့ပါ။ကဲကျွန်တော်တို့ရဲ့အမြင်အာရုံယောဂနေဝင်ပြီးအာရုံအချက်လက်တွေကိုဖြည့်ထုတ်နေတဲ့အုံနောက်ထဲကိုဆက်သွားလိုက်ကြရအောင်။ဩလျှက်စီးတွေပါလားကြမ်းချက်ပဲအုံနောက်ဖွဲ့စည်းတဲ့ကိုကျွန်တော်တို့လျှက်စစ်တုံ့ပြန်မှုတွေနဲ့အတူရောက်ရှိခဲ့ပါပြီအမြင်အာရုံကြောကအုံနောက်နောက်ဆက်မှရှိတဲ့အမြင်လက်ခံတဲ့အပိုင်းမှာခရီးဆုံးပါတယ်အဲ့ဒီနေရာကကျွန်တော်တို့မြင်နေရတဲ့ပုံရိပ်တွေကိုဘာသာပြန်ပေးနေတာဖြစ်ပါတယ်ဇပွဲပြပေါ်မှာပန်းသည့်အနီတစ်လုံးရှိနေတယ်အပေါ်မှာအဝါရောင်မီးလုံးတစ်လုံးလင်းနေတယ်အထက်အောင်အနေထားကိုကြည့်နေချိန်မှာကျွန်တော်တို့ရဲ့နားကအမြင်ရဲ့မျှခြေကိုထိမ့်ညစ်ပေးပါတယ်ဘယ်လန့်စ်လို့ခေါ်တဲ့မျှခြေကိုထိမ့်တဲ့စနစ်ဟာနားထဲမှာရှိပါတယ်ကျွန်တော်တို့ရဲ့အုံနောက်ကမျက်လုံးနဲ့မမြင်ရတဲ့အပိုင်းတွေကိုဖြည့်ပြီးပုံဖော်ပေးလို့ရှိပါတယ်။အဲ့လိုဖြည့်ပေးနိုင်မှုဟာအချက်အလက်အများကြီးကိုစုစည်းပြီးမှလုပ်ပေးနိုင်တာမျိုးပါ။ပျောက်သွားတဲ့အဆက်နေရာမှာပြန်ဖြည့်ရမယ်ဆိုရင်ဘလောက်ပြန်ဖြည့်ရမယ်ဆိုတာတစ်ချက်ပြီးဖြည့်သလိုပဲပေါ့။အရာဝတ္ထုတွေကိုထိမှန်ပြီးမျက်လုံးထဲကိုအလင်းတွေဝင်လာတဲ့အခါအယောင်တွေကိုကိုယ်ဝယ်ပြန်ကြမြင်ရပါတယ်။ဘာလို့လဲဆိုတော့အယောင်မျိုးမျိုးမှာသူ့အလင်းလိုင်းအလျားမတူကြလို့ပဲဖြစ်ပါတယ်။ဥပမာပန်းသီးရဲ့အနီအောင်ဟာအခြားအယောင်တွေကိုဆုပ်ယူပြီးအနီလင်းအောင်တွေနဲ့ပြန်ထုတ်ပေးပါတယ်။အနက်ယောင်ကအလင်းကိုဆုပ်ယူပါတယ်။အဖြူယောင်ကလာသမျှအလင်းကိုအကုန်ပြန်စေပါတယ်။အဲ့အရာတွေကို Ross နဲ့ကုန်းဆဲတွေဟာအာရုံခံပြီးဖော်ပြပေးပါတယ်။ကဘာကြီးကအယောင်တွေနဲ့ဖွဲ့စည်းထားပါတယ်။ကဲမျက်လုံးနဲ့အမြင်ရဲ့သဘောသဘာဝကိုသိပြီဆိုတော့ကဘာကြီးကိုလှလှပပကြည့်ရှုခံစားလိုက်ကြရအောင်။ဆုံးထိကြည့်ပေးလို့ကျေးဇူးတင်ပါတယ်ဘဟုတုတရပြီးစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုလေးတွေကိုလည်းကျွန်တော်ရဲ့ page မှာဆက်လက်တင်ပြသွားမှာဖြစ်ပါတယ်